Bueno, más viene, mire, más. Bác cầu loài thế này. ဒီကောင်လေးကတော့ကျွန်တော်တို့16တိုင်ဝင်ခြင်းပဲရှိပါမယ်เนาะအာ engine model နဲ့ပါသူကဘေးမှာဆိုရင်အမှောင်ကျိုက်တဲ့ဆက်ပါသူအမှောင်ကျိုက်တဲ့ဇလားနဲ့ဆက်ပါပါတယ်ဗောနော် two way ဗောနော်ဒီကောင်ကတော့ကျွန်တော်တို့7 in 1ကျွန်တော်တို့စပါးကျိုက်ဆက်ပါယိုရီယာတူစာကာ brand တစ်ခုဖြစ်ပါတယ်ဗျာเนาะအခုကတော့ကျွန်တော်ကျိတ်ဆန်းကြည့်တာဗောနော်ကျိတ်ဆန်းကြည့်တာအခုဆန်းတဲ့စပါးကတော့ကျွန်တော်အညာတက်လာတဲ့စပါးဘာစပါးခေါ်မလဲအေးရเออแม้ကျွန်တော်တို့စပါးနည်းနည်းလေးဒီကောင်ကစပါးအလုံးဆိုင်သေးတယ်ဗောနော်အဲ့ဒါလေးကိုကျွန်တော်တို့ဆန်းချိတ်ပြတာထွက်လာတဲ့စန်တာကတော့ဒီလိုမျိုးမိုက်တယ်လုံးဝချိန်ထားတာတော့ကျွန်တော်တို့လောလောဆယ်နံပါတ်1ကိုချိန်ထားတာဗောနော်ဘေးမှာဆိုသူကအပေါ်မှာနှုတ်စက်ကားတွေပါတယ်အောက်မှာဆိုလို့ရှိရင်ကျွန်တော်ဆက်လက်တို့ပါတော့ဆက်လက်ကြတဲ့ဒီအပေါက်ပါတယ်ဗောနော်ဒီအင်ဂျင်ကတော့ကျွန်တော်ခုလောလောဆယ်ကတော့ကျွန်တော်ခုနကောင်ကွယ်ယူရီးယားပလက်တီနမ်နဲ့ဆင်ထားပေးတာပါဈေးနှုန်းကဒီကောင်အစုံလိုက်ပေါ့နော်လုံးဝအစုံလိုက်ယူရီးယားနိုင်ငံထုတ်ယူရီးယား brand ပေါ့နော် 7 in 1စပါးချိတ်ဆက်အစုံလိုက်ပုံမှာကျွန်တော်ဘယ်ဈေးဖြစ်မလဲအရင်က16တိန်2000 6000ပေါ့နော်ဒါပေမဲ့လက်ရှိကတော့ကျွန်တော်ဈေးနှုန်းကကျသွားတယ်ဗျဈေးနှုန်းကျသွားတယ်အစုံလိုက်ကိုအစုံလိုက်နော်အစုံလိုက်ကို15တိန်ကျော်ပဲကျတယ်ဗျနော်ဈေးကတော်တော်ကျသွားပါတယ်နော်ဒီကောင်လေးကတော့အခုကျွန်တော်တို့ဆန်းချိတ်ထားတဲ့ဗီဒီယိုပါအခုဆိုရင်ဒါကကျွန်တော်အညာနေပြီးတော့ကျွန်တော်ကိုတိုင်ကိုကြလာဝဲအကိုကြီးပဲဖြစ်ပါတယ်နော်ဒါစပါးတွေတဲလာပြီးလာဝဲတာပါနော်နော်ဈေးနှုန်းကတော့ကျွန်တော်တို့15,000 ਨੇ 5,000 ਨੇ ဗျာနော်ဈေးနှုန်းတော့အပြောင်းလဲရှိပါတယ်နော်ဟုတ်ကျွန်တော်တို့စီမှာတကယ်လို့လာဝယ်ပြီးတော့ဆန်းချိတ်ချင်တယ်ဆိုတော့ချိတ်လို့ရပါတယ်ကျွန်တော်စပားလေးတွေဝယ်ထားပါတယ်ဒါပေမဲ့စပားလေးတွေယူလာရင်တော့ပိုကောင်းတာပေါ့ဗျာเนาะစပားကကျွန်တော်မှနည်းနည်းရှားလို့ပါเนาะဟုတ်ကဲ့ပါဒီကောင်လေးကတော့ကျွန်တော်တို့ယူရီးယားနိုင်ငံထုတ်ယူရီးယား brand တစ်ခုဖြစ်တဲ့ Tosaka 7 in 1စပားချိတ်ဆက်ပါသူ့မှာဘေးမှာအမှောင်ချိတ်ဆက်လည်းပါတယ်ဗောနော်သူ့ထဲမှာပါတယ်ဒီအမှောင်ချိတ်စကားကတော့ကျွန်တော်တို့ဖွဲချမ်းတွေကိုဖွဲနုသူကအကျန်းထွက်မှာပေါ့နော်ဖွဲရအကျန်းဆိုဟိုလိုမျိုးမနုမကျန်းထွက်မယ်အဲ့ဒါကိုကျွန်တော်တို့ကနုအောင်လုပ်ပြမယ်အဲ့ဒါဆိုချိတ်လို့ရတယ်ဆန်မုန်းတွေပါချိတ်မယ်ဆိုစကားတွေပါပြောင်းပြီးတော့ချိတ်လို့ရပါတယ်ဗျနော်ဒါဆိုခုဆိုလို့ရှိရင်တော့ကျွန်တော်တို့ဒါစန်တက်ဝယ်ယူအားပေးနေတဲ့ဒါအကိုကြီးပဲဖြစ်ပါတယ်ဗျနော်ဟုတ်ကျေးဇူးတင်ပါတယ်နော်ဒါကဟုတ်ကိုမောင်မောင်လွင်မင်္ဂလာပါကိုဖြိုးစော်မင်္ဂလာပါဗျနော်ဟုတ်ကဲ့ပါဟုတ်ဒါတော့ဒါဆက်เสียကိုနှင်းမောင်အဲဈေးလာဝယ်အကိုကြီးဒီကြည့်နေတာပါနော်ဒါဒီလာဝယ်တဲ့အကိုကြီးပြောတဲ့ပုံစံအရဆိုရင်တော့ဒီကောင်က9ပုံဆက်ကထွက်တဲ့ဆန်ပုံစံမျိုးလောက်တိထွက်တယ်လို့တော့ပြောတယ်ဗျကျွန်တော်တို့ကတော့ချိတ်ဒီစပါးချိတ်ဆက်ပဲရောင်းတာပါနော်စပါးတော့ချိတ်မစားဘူးတဲ့ခါကျတော့နည်းနည်းတော့ဟုတ်ကဲ့ဈေးနှုန်းက15သိန်းနဲ့အစုံလိုက်ကို15သိန်းနဲ့ကျွန်တော်တို့9,000ပါနော်ပုံမှန် 16 သိန်း 2,000 6,000 နဲ့ဈေးကျသွားတာဗျဟုတ်မအီအီဖြူမင်္ဂလာပါမောမင်္ဂလာပါဗျာเนาะကိုတိုင်ကိုကြလာပြီးတော့စန်တက်ဝယ်ယူခြင်းနဲ့ဆိုလဲဝယ်ယူလို့ရပါတယ်เนาะဒါကတော့သူက7 in 1စပားချိတ်ဆက်နဲ့အမှုန်ချိတ်ဆက်တွဲရဲ့အပေါ်လှုပ်စကားတွေပါမယ်ပြီးသွားလို့ရှိရင်ဒီမှာဘေးမှာဆိုလို့ရှိရင်လည်းဒါ ਈ ဆိုရင်ကျွန်တော်လှုပ်စကားတွေဒီအပေါ်မှာစပားတွေဆက်လို့ရတယ်ဘေးမှာအမိုက်တိုက်တွေဆွဲချလို့ရတယ်ထွက်လာတဲ့စန်တာပြပေးပါမယ်เนาะထွက်လာတဲ့စန်တာကတော့ဒီပုံစံမျိုးပါဒါထွက်လာတဲ့စန်တာပါနော်ကျွန်တော်ဒီဘောတင်ချလိုက်မှာနော်ဒါထွက်လာတဲ့စန်တာပါနော်ကျပလက်ပဲချုပ်ပြပေးမယ်နော်ဒါကတော့ကျွန်တော်အတွင်းပူလီကတော့ကျွန်တော်ဟိုဘက်ဒီဘက်ဖရီးပေါ့ဂျာထဲမှာကျွန်တော်လှည့်လို့ရတယ်ဒါကတော့ကျွန်တော်အင်ဂျင်ကတော့ကျွန်တော်ပလက်တီနမ်အင်ဂျင်မတုံးပဲ clear face motor နဲ့ပြောင်းတုံးလို့ရပါတလား
လျှက်စစ်မော်တာနဲ့ပြောင်းတုံးလို့ရတယ်ကျွန်တော်စီမှာလျှက်စစ်နဲ့တွဲတုံးလို့ရတဲ့ကောင်လေးကအနီရောင် 7 in 1 လေးရှိတယ်ဗျအတူကတော့ကျွန်တော်ပက်တီမော်ဒယ်လို့ခေါ်တယ်ဟိုမော်တာတိုက်ကပဲစေးတော့မော်တာတိုက်ကလေးပြောပေးမယ်နော်ဒီကောင်လေးကအင်ဂျင်တိုက်ကတော့အင်ဂျင်နဲ့တွဲတုံးတာတော့ပိုကောင်းတာပေါ့နော်ဒါပေမဲ့မော်တာတိုက်ရှိတယ်ဗျမော်တာတိုက်အစုံလိုက်ဆိုရင်ကျွန်တော်ဈေးပြောပေးမယ်နော်ဒီဟာ3កောင်မော်တာနဲ့တွဲထားပေးပါတယ်အဲမော်တာ3កောင်နဲ့တွဲထားတဲ့កောင်လေးကတော့15ဒိတ်2000 3000ပါအဲ့កောင်လေးကတော့အနီရောင်လေးဗျဒီကောင်ကတော့ဒီကျွန်တော်တို့ဟိုဟာအင်ဂျင်တွေကတော့အပြရောင်ပေါ့အာမော်တာတွဲရဲ့កောင်ပဲယူလိုက်တာပိုကောင်းတယ်ဗျအဲ့ဒါဆိုပိုမိုက်တယ်သူက ready သူသူ့ရဲ့ RPM နဲ့သူ့ရဲ့ဟိုဟာနေရာချိန်ထားပြီးသားဖြစ်တော့လေဟုတ်ကဲ့ကိုတာစစ်ကျေးဇူးပါနော်ဟုတ်နေလင်းထွန်းမင်္ဂလာပါဗျနော်ဟုတ်ဟုတ်ကောအောင်တူရပိတ်မင်္ဂလာပါဗျနော်ဟုတ်ကဲ့ပါနော်အဲဆိုရင်တော့ကျွန်တော်တို့ရဲ့ဒီလျှက်ရပြဲလိုက်ဆေးလို့ပဲပြောနော်လိုအပ်နေတဲ့တောင်တူဦးကြီးတွေအတွက်ကျွန်တော်တို့ဈေးနှုန်းအသက်သာဆုံးနဲ့ quality အကောင်းဆုံးဒါကစပားချိတ်ဆက်ကလေးပါနော်ယူရီးယားနိုင်ငံထုတ်ယူရီးယား brand တစ်ခုဖြစ်တဲ့အပြင်ဈေးနှုန်းကလည်းအရန်သက်သာပါတယ်ဒီကောင်လေးဆိုအင်ဂျင်နဲ့တွဲရဲဆိုရင်15သိန်းနဲ့5000ပဲကျမှာဖြစ်ပါတယ်เนาะ15သိန်းစွန်းစွန်းလေးပဲဗျเนาะနေရနေမှာမယ်ဆိုလို့ရှိရင်လည်းဂိတ်ချပဲတနာယီကိုစပါး8တင်ကျတယ်ဗျစပါး8တင်ကနေ10တင်အထိကျပါတယ်เนาะချတဲ့ပုံမူတည်တာပေါ့ကျွန်တော်တို့ကအောက်ကကောင်ကိုထိန်းချတာရှိတယ်နံပါတ်ချိန်ဗျနံပါတ်ချိန် EE ပြဟုတ်စပါး8တင်နဲ့10တင်အထိကျတယ်เนาะဒါအခုကျွန်တော်စမ်းကြိတ်ထားတာပါเนาะဒီမှာဆိုရင်ဒါနံပါတ်ကိုကျွန်တော်ကတော့ဟိုလောက်မှထားတယ်3လောက်မှ2လောက်မှထားထားတယ်ဗောနော်ဒီမှာဆိုရင်ဒါစပါဒါကျွန်တော်ခုချိန်ထားတယ်စမ်းချိန်ထားတာဗောဒီကောင် AR မင်းကိုချိန်ထားဗောစပါစံလုံးတေးတဲ့កောင်ကိုချိန်ထားဒီလိုပုံစံမျိုးထွက်တယ်ဗောနော်စံလုံးကြီးရင်တော့ဒီတက်ပို့ပြီးတော့កောင်းမလားမသိဗျာជိုးတာជីတာတိတ်မရှိဘူးเนาะငားပုံဆက် quality နီးနီးလောက်မှီတယ်ဗျာเนาะဟုတ်ကဲ့ပါเนาะဒါကတော့ကျွန်တော်တို့ပစ္စည်းမကုန်ခင်လေးအားပေးကြနော်ဟုတ်ကဲ့ပါဟုတ်ကျွန်တော်ရဲ့ like လေးဒီနေရာမှာပဲအဆုံးတက်ခွင့်ပြုပါနော်